ဟေးယောဝလုံးပဲမင်္ဂလာပါအောက်တိုဘာလ4ရက်နေ့ရက်ညနေပိုင်းအထူးသတင်းများကိုပထမဆုံးလိုရင်တူရှင်တင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ကျွန်တော် channel ကို subscribe လုပ်သိရင်ကြည့်ပျော်ပြီးတော့လုပ်ပေးကြပါလို့ပထမဆုံးတောင်းဆိုချင်ပါတယ်ဒါဆိုရင်တော့စကြရအောင်မကွေးတိုင်းပေါ့မြောက်နေဇီပြကျေးရွာမြို့ဆိုထိစခန်းမှမြို့ဆိုထိတူကင်းဆောင်နေသည့်စစ်ကောင်စီတပ်သားဤလက်နက်ကိုယူဆောင်ကအောက်တိုဘာ၄ရက်နေ့တွင်အလင်းဝင်လာကြောင်းမြန်မြုပ်နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမှသိရှိရပါသည်။ကောင်းလိုက်တဲ့တင်းနောက်တင်းအယောက်တီတိုင်းဘုကလေးမြုပ်နေတွင်ထောင်ထွက်များလူမိုက်များနှင့်အယက်သမားများအပါဝင်ကြံဖွဲ့ပါတီဝင်များကိုစစ်တပ်ကစစ်တင်တန်းပေးကြောင်းဒေသပြည်သူများထံမှသိရှိရပါသည်။လာပြန်ပြီးနောက်တစ်ခေါက်ဒီစစ်ခွေတွေကလည်းလူမိုက်တွေလူချမ်းတွေနဲ့တွေ့ပြီးမှနိုင်ငံကိုဖျက်ဆီးနေတာအမန်ဆိုရင်တော့စစ်ခွေတွေကကဘာပေါ်မှာအကြမ်းဖက်အဆူဝါဆုံးအကြမ်းဖက်တွေဖြစ်ပါတယ်လို့ပြောချင်ပါတယ်တကယ်လေးဖြစ်ပါတယ်နောက်တရင်ပကူတိုင်းပကဖစီရတဝန်ခန်းနဲ့ပြုံမြုပ်နေပကဖရေပေါ်မြက်ကရေပေတင်ပီသူများအတွက်တိမ်ထောင်လင်းငါတောင်းချက်လူတိုင်းခဲ့တယ်လို့သိရှိရပါတယ်စစ်ခွေတွေနဲ့တော့တခြားစီပဲကွာနော်ကောင်းလိုက်တဲ့တရင်နောက်တရင်စကိုင်းတိုင်းမြင့်မုံမြုပ်နေမုံရွာမန္တလေးလမ်းပေါ်တွေအကြံဖက်စစ်ရင်တန်းကိုမိုက်ဆွေတိုက်ခိုက်ခဲ့ရာစစ်ခွေးနှကောင်တီဆုံးတီဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တဲ့စကိုင်းတိုင်းဘုတ္တလီမြုပ်နေတွေစစ်ကောင်စီတပ်ဖွဲ့ဝင်33ကောင်တီဆုံးပြီး43ကောင်အစင်ဖန်စီနိုင်ခဲ့တော့ဘုတ္တလီတပ်ဖွဲ့မှထွက်ပြီးသွားသောစစ်ခွေးတကောင်ကိုထပ်မံဖန်စီရရှိခဲ့ကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တဲ့ရှမ်းပြည်နယ်မြို့ပိုင်းတွင်မြို့နယ်ပေါင်း20ကိုရှုံရှုံထသည့်စစ်ကောင်စီက၎င်းတို့ထင်းချောက်ထနိုင်သည့်မြို့နယ်၃မြို့နယ်တွင်တခေါင်စင်းကောက်ယူနိုင်ခဲ့ကြောင်းဒေသခံတွေကပြောဆိုထားပါတယ်။ခင်ဗျားတို့ရွေးကောက်ပွဲလုပ်နိုင်မှာမဟုတ်ဘူး။ခင်ဗျားတို့စိတ်ကူးရင်တွေပြတ်သွားပြီ။စကားရက်ထဲမှာတခေါင်စင်းအကုန်လုံးကောက်နိုင်မယ်ဆိုတာကတော့အယူတွေကဘယ်လိုကောက်နိုင်မလဲ။ခင်ဗျားတို့နောက်မှလင်အောင်မှာအကုန်လုံးကောက်နိုင်တယ်ဆိုပြီးမှရှော့လင်ပြီးမှရွေးကောက်ပွဲတွေခင်ဗျားတို့လုပ်အောင်မှာဒါပေမဲ့မရဘူး။စကူရင်တွေပြက်ပြီကွာခွေးသားတွေနောက်တရင်ပခုတိုင်းပောက်ခေါင်မြောက်နေတွေစစ်မှုထမ်းစုဆောင်နေတော့စင်ခေါင်ကျေးရွာရာအိမ်မှုတင်ဆန်ပိကက်ခံရပြီးတည်ဆုံငဇွန်းမြောက်နေတွေလည်းကြံဖွဲပါတီဝီနှကောင်ပိကက်ခံရပြီးနှကောင်လုံးတည်ဆုံဒီဟုသိရှိရပါတယ်ကောင်းလိုက်တဲ့တရင်နောက်တရင်စပိန်နိုင်ငံကနဲ့အတိဝိထတဲ့ယထာတွေးဆိုင်တွေကိုရန်ကုန်ပခုခရီးစဉ်အဖြစ်မြန်မာမိယထာကအောက်တိုဘာ2ရက်မှာစတင်ပြီးဆွေးခဲ့ပါတယ်ဒါပေမဲ့ဘုရားအတော်များများမှာယထာတွေ့တွေရဲ့တခါပေါက်နေရာတွေဟာပလက်ဖောင်းထက်မိနေလို့အစင်အတက်လောက်တဲ့နေရာမှာလေခါတွေချက်ထရတာကြောင့်ခကြီးတွေတွေအတက်အစင်လောက်ရာမှာအစင်မပြီးဖြစ်နေတယ်လို့သိရပါတယ်လေခါချက်မထတဲ့တခါပေါက်တွေမှာတော့ခကြီးတွေတွေခုန်တက်ခုန်စင်လောက်နေတာမြင်တွေ့ရပါတယ်အဲ့ဒါကငဒူလန်အောက်ချုပ်တဲ့နိုင်ငံဖြစ်ပါတယ်ကဘာလုံးမှာအဲ့လိုမျိုးမတွေ့ဘူးကွာတကဘာလုံးမှာတော့မြင်မှပြီမှာပဲရှိတာကွာဒါအထူးဆန်းတယ်ငတုလိုင်အောက်ချုပ်တဲ့နိုင်ငံပေါ့ကွာနောက်ဆိုရင်တော့လေကားတွေတည်ဆောင်တော့မိထင်ပါတယ်ဟုတ်ကဲ့ပါအော်တိုဘာလာ၄ရက်နေ့ရညနေပိုင်းအထူးသတင်းကတော့ဒီလောက်ပါပဲကေဒါဆိုရင်တော့ကျွန်တော်တို့ပထမဆုံးဘူတလင်စစ်ကြောင်းတစ်ကြောင်းလုံးကိုတောက်တင်ခဲ့တဲ့ရေဘော်တို့ရဲ့အောင်ပွဲတစ်ချက်လောက်ရှုကြရအောင်ကွာနိုင်ရယ်နော်ဒီတချေရတော့ခဏခဏကျွန်တော်တို့ကြားရတော့မှာဖြစ်ပါတယ ဒီချင်းကတော့နှာထောင်လေးလေးပူကောင်းလေးလေးပဲเนาะ
ဖြစ်စစ်ကြောင်းကြောင်းလုံးကိုထုတ်လာတဲ့ဒီဟာ40ခွင်ကသေပေါ်များဖြစ်ပါတယ်။ဒါကတော့ဒီဟာမှုမှစစ်ကြောင်းကိုထုတ်လာတဲ့ရေပေါ်တွေကိုသူ့ချင်းမြင့်နေခြင်းဖြစ်ပါတယ်ခင်ဗျာ။ဒီကဲဒီလိုဒီမှာလေဒါတော့ခြေတန်းစစ်မြက်များဖြင့်ဒီချင်းအေရိယာတိ NES Next One နဲ့ဒီဒီမြထာနေရ၄ကျောင်းကျင်းတော့ရေပေါ်ကြီးဖြစ်ပါတယ်။သူ့အကြံကိုတော်တော်ကြိုက်နေတာပါဟာ။အကောင်လေးကြောင်နေပါဒီမှာထောက်ပို့ပြီးတဲ့ရေပေါ်ဖြစ်ပါတယ်ထောက်ပို့ရေပေါ်ကြီးကျေးဇူးတင်ပါတယ်ခင်ဗျာပထမဆုံးပွဲမှာပထမဆုံးပွဲမှာတိုက်ပွဲတွေ့ကြုံသွားယူတဲ့ရေပေါ်ကြီးဖြစ်ပါတယ်ခင်ဗျာဒါကတော့တိုက်ပွဲကြီးအလီလီစင်နွဲခဲ့တဲ့ရေပေါ်ပါပဲခင်ဗျာနာမည်ရောက်ခဲ့ပြောလေမသိဘဲနဲ့ကြားမှုရပါဘူးဒါကတော့ဒီဟာ40ခွင့်ရဲ့အကြီးဆုံးရေပေါ်ကြီးရှင်းစန်းစင်ညာနာပြင်ဒီလိုက်ပါစင်နွဲခဲ့တဲ့ရေပေါ်ကြီးဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအလုံးပဲမင်္ဂလာပါဗျ30ရင်းနှစ်မှာဖြစ်သွားခဲ့တဲ့ဒီဘူတလိန်မျိုးနဲ့တိုက်ပွဲမှာဆိုရင်စစ်ရဲ့စစ်ကြောင်းတစ်ကြောင်းလုံးကိုဘာကြောင့်အောင်ခဲ့တယ်လဲဆိုရင်ကျွန်တော်တို့စီလုံးညီညွတ်မှုကြောင့်ပါဒီပွဲမတိုင်ခင်ကပေါ့နော်ဒီပွဲမတိုင်ခင်ကလည်းဒါရဲဘော်တွေအနေနဲ့တရင်နေပါတယ်လူကယ်တွေပါတယ်ရက်ကြီးတွေပါတယ်ဒုံးဖွဲ့တွေပါတယ်လက်နက်ကြီးဆိုင်တွေပါတယ်ပေါ့နော်ပြီးရင်အနောက်ဖက်တခြားမျိုးနယ်အဖွဲ့လေးတွေလည်းပါကြတယ်ဒီစီလုံးညညမှုကြောင့်ဒါကျွန်တော်တို့ဒီ2လကြော်ကြာ3လကြော်ပေါ့เนาะ2လကြော်ကြာ3လအတွင်းမှာဒီစကြောင်းတစ်ကြောင်းလုံးကိုဖြုတ်နိုင်ခဲ့တယ်ဒါပေမဲ့စခန်းကတော့အဲမတိမ့်နိုင်သေးဘူးပေါ့เนาะဒါပေမဲ့လာမယ်လာမယ်စကြောင်းမှာဆိုရင်အရှင်က46ယောက်အတရာ33ယောက်စုစုပေါင်းပေါ့เนาะမိတယ်ပြီးရင်လက်နက်50ကြော်ဟိုရောပေါ့เนาะဂျမ်ပါပြောင်းပြီးရင်ဒုံးလေးပစ္စည်းတွေတော်တော်များများရလိုက်တယ်ပေါ့เนาะကျွန်တော်တို့တွေဓာတ်တင်ပတူတွေကိုကျေးဇူးတင်ရမယ်ဆိုရင်ပြည်သူတွေကိုကျေးဇူးတင်ရမှာပါ။ဘာဖြစ်လို့လို့ဆိုတော့ဒီ2လကျော်အတွင်းမှာပြည်သူတွေရဲ့ပံ့ပိုးမှုအားကလည်းအရန်ကိုများပါတယ်။အဲရဲဘော်ပေါင်း400ကျော်500အနည်းဆုံးရှိတဲ့ဒီရဲဘော်တွေကိုနေစဉ်သူတို့ကအဲထမင်းတုပ်တွေပေးတယ်၊ထမင်းတွေကျွေးတယ်။အဲဓာတ်တင်ရိုးရိုးကျွေးရလားမဟုတ်ပါဘူး။ရဲဘော်တွေရဲ့အတွက်အတာဆေးလိပ်အဆဆအရာရာပေါ့နော်တခါတည်းလေးရဲဘော်တွေပြောအောင်ဟုတ်ဆိုပတ်စံလေးတွေထည့်ပေးတာလေးဖုံးပြီးကလေးတွေထည့်ပေးတာလေးတွေဒါမျိုးလေးတွေရာဆတွေ့ရတယ်ပေါ့နော်ဒါစုပေါင်းအားညီညွတ်မှုအားကိုပြတယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ပြီးရင်နောက်ထပ်စစ်ပွဲတွေဆိုတာလည်းကြံပါသေးတယ်နောက်ထပ်စစ်ပွဲတွေရာလည်းလာမယ်စစ်ပွဲတစ်ပွဲဆိုတာပြီးရမဟုတ်ဘူးပေါ့နော်အခုလို့အောင်နိုင်ခြင်းဟာပြည်သူတွေတိုက်တဲ့ရဲဘော်တွေဒါတင်မကြသေးပါဘူးနောက်ထပ်ရှိပါသေးတယ်အဲ့ဒါကတော့ဒါဒီပါရောက်နိုင်ငံသားတွေအနေနဲ့ဒီအတော်တွင်းမှာအများကြီးကူညီကြတာကိုတွေ့ရတယ်ကျွန်တော်တို့ဒီပထမစက္ကန့်တိတ်ဆတော့ကိုကမအောင်လိုက်ပြိမဲ့ပေါ့နော်အရေးပေါ်ကြီးလို့တော့ကြီးထောက်ပံ့မှုအားတွေလည်းရခဲ့ပါတယ်စုစုပေါင်းတိတ်60လောက်ကိုရခဲ့တယ်ပေါ့နော်ဒါကျွန်တော်တို့တစ်ဖွဲ့ကိုထောက်ပို့တဲ့ထောက်ပို့အားရင်ကအဲ့ဒါကြောင့်မို့ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်တိုက်ပွဲတွေလည်းတိုက်ရအောင်မှာပါအဲစိတ်ပြတ်ဖို့လည်းမလို့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ရှေ့ဆက်ရက်တည်ရမယ်စစ်ကောင်စီကတော့တူတူရှုံးနေတဲ့အတွက်ဒီဘက်ကိုမဲနေတယ်ပေါ့နော်အဲလေးအကြောင်းမရှိအကြောင်းရှာလေးရင်လည်းလာပြစ်ထားတယ်လည်းရှိတယ်ဒါပေမဲ့ကျွန်တော်တို့စိတ်ပြတ်လို့မရဘူးဆက်လက်ကြိုးစားရမယ်ဆက်လက်ပြီးညီညွတ်ရမယ်ပေါ့နော်ဒါဆိုရင်တပ်ပေါင်းစုခုံမှာပေါ့တပ်ပေါင်းစုရဲ့အင်အားပြည်သူရဲ့အင်အားပြည်ပထောက်ပို့တွေရဲ့အင်အားအားလုံးရဲ့အင်အားကြောင့်ကျွန်တော်တို့အောင်ပွဲရခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ပါဝင်ပေးတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်မိတ်တယ်ကွာနော်ချိုးလဲချိုးတယ်ကြည့်ကြပါအောင်ရေးဖို့တွေလည်းကုံအောင်ချိုးတယ်ကွာဒါလေးစားတယ်ကေဒါဆိုရင်တော့ not video ပြီးသူကလှလှပပဂျင်းထစ်ပြီးတကောင်စင်းအကြောင်းရှင်းပြတဲ့အောက်ကြီးတစ်ချက်လောက်ရှူကြရအောင်ဒေးကောက်တာနော်အေးဒေးစစ်တာမဟုတ်ဘူးဒါပြီးတော့ဟိုစစ်မှုတန်းခေါ်တာမဟုတ်ဘူးနော်စီဝေတာလည်းမဟုတ်ဘူးနော်ဟုတ်လေကိုရဲ့ဘာမှနေရလူကြီးစိတ်ရဲမှာဆိုတာနော်အဲ့တော့ဟိုပြောနေတာဒီတကောင်စင်းဒီညီမတို့မင်းကြီးတို့ဒီမှာနေနေသေးနော်အောင်သာရဲ့ဘာမှနေရတယ်အဲ့ဒါပြန်မလိုဘူးဒါလေးကကင်နာဆိုတာကဒါလို့လူကြီးလို့ရှိရင်ညီတော်မောင်ရဲ့မူတက်ကလေးကိုညီမလေးချင်းချင်းသိမှာမဟုတ်ဘူးဒါလေးကိုဖြည့်ကြည့်ပြီးတော့ဖြည့်လို့ရှိရင်မြင်အောင်လို့သူတို့ခင်ဗျားမှာတနေကုန်ကြီးဒီအချက်ပေါင်းနော်60ကျော်ကြီးမင်းဖြည့်ရင်တိန်ဝင်တိန်ရွတ်တိန်ဝင်တိန်ရွတ်နဲ့မရတာဖြစ်လောက်ရတာဖြစ်တယ်အဲ့ဒါကြောင့်လို့နော်အခုတကောင်စင်းရလဲတကောင်စင်းရလဲဒီမှာပေါင်ရှင်းမပေါင်ရှင်းလဲမဆိုင်ဘူးနော်9လတိုင်းနော်9လတိုင်း30ရဲ့ညဒီမှာ8တက်လူဥမာညီတော်မော30အဲ့ဒီပေါ်တော့သူ9လပဲ30ရဲ့ညဒီမှာမနေဘူးဆိုရင်တကောင်စင်းမဝင်ဘူးနည်းအဲ့ဒါလေးတကောင်အညာတကောင်ရံမှာ8တက်လူဆန္ဒပြုပြီးတော့ခောက်တာဘာလို့ခောက်တာလဲဆိုတော့ပါတီနိုင်ငံရေးနဲ့မဆိုင်ဘူးနော်ဘယ်အုပ်ချုပ်တဲ့တမတန်းနဲ့လည်းမဆိုင်ဘူးဒါနားလေအောင်သဘောပေါက်အောင်ခွေးရရှင်းပြရအောင်နော်မဆိုင်ဘူး
ဘာနဲ့ဆိုင်တာလဲဆိုရင်ညီမတို့ကိုလိုအောင်တာရဲ့ကွက်ထဲမှာမိတွေဘယ်လောက်သုံးနေလဲအင်ဂျီဘယ်လောက်ရှိလဲအဲ့လက်စီတွေသုံးတဲ့ပမာဏလူကြီးများလာရင်ဘာလို့မလဲဆိုလို့ရှင်ထပ်သမားတွေတိုးပြီးမယ်လမ်းတွေမကောင်းရင်လမ်းတွေပြင်ပြီးမယ်ဘာလို့အောင်တာမှာခုအင်ဂျီဘောင်း4000ကျော်ရှိတယ်နော်4000ကျော်ရှိတဲ့ခါကျတော့ဒီတိုက်ခန်းတွေပါတယ်လို့ဆိုတော့အခုဘာမှလာမဟုတ်တာအနည်းဆုံးမရှိဘူးဆိုရင်7000ကျော်ရှိတယ်ဒါပေမဲ့အင်ဂျီ1000ဘောင်းမရှိသေးတဲ့ငါတို့အောင်တာမှာဆေးရမရဘူးအဲ့ဒီလိုစရင်ကောက်လိုက်လို့ရင်တော့ကနိုင်ငံတော်ပေးလိုက်တာကတော့ပေသုံးရပေလေးတွေပဲပေးလိုက်တာလေဟုတ်တယ်မလားပေသုံးရပေလေးတွေပေးလိုက်တာပေသုံးရပေလေးတွေပေးလိုက်တာနေပြီးတော့တမိမိပဲ15ပေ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 ပိုင်းရောင်းလိုက်အောင်ဟုတ်တယ်နော်အဲ့လိုပိုင်းရောင်းလိုက်တဲ့အခါကျတော့အိမ်ကြီးများမလာဘူးလားများလာရင်လူကြီးတို့ကလည်းများလာမယ်နော်ကလေးမျိုးဟောင်းတို့ကလည်းများလာမယ်ဟုတ်တယ်မလားအဲ့တော့ဘာလို့ကလေးများလာရင်စာတင်ရောင်းတွေကအခန်းတွေမလောက်တော့ဘူးဆရာမတွေမလောက်တော့ဘူးအဲ့ဒီအခန်းတွေတူပေးရမယ်ဒါဆီအမရီတူပြရမယ်ဒါတွေကိုစီမံဖို့အတွက်ကိုနော်ဒါတွေစီမံဖို့အတွက်ကိုဒီတကောင်ဆင်းရခောက်တာဖြစ်တယ်နော်ဆေးဝေးကန်းတွေတူရမယ်ဟုတ်တယ်မလားအခုဆိုဆီအမရီလက်မိုက်ကလေးနဲ့အော်မကိုယ်ရှိတဲ့မြို့သမီးတွေသွားဆေးထိုးကြခွတ်တယ်မလားအဲ့ဒါမို့ရင်အခုကျတော့ကိုယ်စီမဒေတာတာကြီးတခုရှိရင်ကျန်တဲ့ရှင်သွားထိုးလို့ရတယ်ဟုတ်တယ်မလားသူရုံးခွင့်ကြီးဆိုရင်အချိန်ယူတတ်ပြီးတော့ထိုးလို့ရတယ်အဲအဲ့အားလေးကိုလည်းတခြားလေးကိုနားလေအောင်လို့သဘောပေါက်အောင်လို့လာပြီးရှင်းပြတာနော်ဟိုကြာလာတော့လို့ဟာငါးယောက်ကခေါ်တော့မှလားလို့ဟုတ်လားဟိုရာဟုအဲ့လေးနဲ့ပဲမတိုင်မီတို့ဖမ်းပါလားမဟုတ်ဘူးအဲ့လေးကငါတို့ခုလိုအချိန်မှာတန်းတယ်မတန်းလဲနော်ဒီအဲ့လေးနဲ့မှလာပြီးတော့တက်တန်းကုန်နေလဲဘာမှမဖြစ်ဘူးလာကောက်တာဒီနော်2024 6လပိုင်း30ရက်နေ့ညမှာကိုယ်ကအပြည့်ဦးအဲ့လေအဲ့အဲ့လေလိုထဲရမှာနော်အဲ့လူဒီတပည့်တွေထဲလို့မရဘူးနော်အဲ့ဒါမှမဟုတ်မြန်မာနိုင်ငံမှာရှိတဲ့လူကြီးအခုပြောတယ်လေလူကြီးဟာတန်း60ရှိတယ်မြန်မာနိုင်ငံမှာတကယ်တန်း60မရှိဘူးဘာလို့မရှိရလဲတည်သွားတဲ့လူတွေမနှုတ်ဘူးလုံလုံနဲ့အနည်း20လောက်ကတည်ရဲ့လူတွေမနှုတ်ဘူးအခုတခါလဲနှုတ်ပြီမရှိတော့ဘူးတည်သွားပြီတခါလဲနှုတ်ပြီအရင်ကဆိုရင်လာလာလာရုံသွားနှုတ်တယ်ဒါကြောင့်ကထောက်ခွဲလို့ယူခဲ့ပါဦးဘာလို့များတော့အများကြီးရှိတယ်လိုအပ်ချက်တွေနော်နားမလည်တာလည်းပါမှာပေါ့အဲ့တော့ခုကကြာအဲ့လိုမဟုတ်တော့ဘူးတခါလဲအပြီးဖြတ်ပြလိုက်တာနယ်ပယ်လေးပြင်ရလားဟာလားမောင်ဖြူမောင်ဖြူလည်းမောင်မဲပြင်ရလားမောင်မဲတခါလဲပြီးတော့တခါလဲဘာမောင်ဖြူခမောင်မဲနော်အဲ့လိုတခါလဲပေါင်းပြီးရေးပေးလိုက်အဲ့ဒါဆိုရင်သူတို့နိုင်ငံတော်နေလေအခုကြည့်လိုက်လေအခု passport လုပ်ဖို့လို့ဟာလားအခုညီတို့ဟိုလာကတ်တယ်တော့မလွယ်ဘူးအခုအကုန်လုံးအဲ့တယ်လာမှာဒါတွေကောက်ပြီးလာနေအဲ့စီတွေအကုန်သုံးမှာနော်ဒီဟာနဲ့ပတ်သက်လို့ဘာမှဟိုစိတ်ထဲမှာသုံးကထားနေတော့တကောင်းစေးပြီအခုမှခေါ်တာမဟုတ်ဘူးတို့မြန်မာနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း900ကျော်ခေါ်တာဟုတ်ပါတယ်ညီမလေးညီပေါင်း900ကျော်နော်ဟိုနောက်နိုင်ငံတွေမှာဆိုရင်နော်အများကြီးကောက်ခဲ့တာနော်အများကြီးကောက်ခဲ့တာအဲ့တော့အခုချိန်မှာကျမဒါဒီသကောင်စင်းရခုမှကောက်တာလားမဟုတ်ပါဘူးသကောင်စင်းရဟိုးအနည်းနည်းဆက်ဆက်ကရှိရပါတယ်နော်သကောင်စင်းကောက်စင်းကောက်ရှင်းသည်နော်အစိုးရနဲ့မဆိုင်ပါဘူးမဆိုင်ဘူးဆိုတာကဒီအစိုးရကိုပါတီလူတာနဲ့မဆိုင်တာပြောတာနော်ဟိုကိုအစိုးရကဘယ်အစိုးရတည်းလောက်အောင်နော်ဟုတ်ပြီနော်အဲ့တော့ကိုကအဲ့လိုလေးလုပ်ပြီးတော့ကောင်းကောင်းလေးဖြည့်ပေးကြပါမြေမြေလေးနဲ့ပြီးအောင်လို့ကျွန်တော်တို့ကအချိန်15ရက်ရတာအောင်သားရတခုလုံးပါအဲ့ဒီ15ရက်ကိုကျွန်တော်ဒီအောင်သားကြီးတခုလုံးပြီးအောင်ကောင်းပါဖြစ်သေးတဲ့တိတ်တိတ်ကိုနည်းနည်းကြားတယ်နော်အဲ့ဒါပေါ့လာလာလာအကိုကြီးလာကြားတယ်ကွာတော့အကိုကြီးအိမ်ပေါက်ကက်လာဒီပါဒီပါဒီကြားလို့ကအဲ့ရဒီဒီတော့ရရရကြက်နေနေမှာကကက်တယ်ဆိုရင်အဲ့ဒီကက်တာလည်းဘာကြောင့်မှမဟုတ်ဘူးနော်ကဲကြည့်ချက်ပါအောင်တခေါင်စင်းကခုမှကောက်တာမဟုတ်ဘူးတဲ့ဟုတ်ပါတယ်ဒါပေမဲ့ခင်ဗျားတို့ခုကောက်တာကခင်ဗျားတို့ရွေးကောက်ပွေးလောက်နိုင်ဖို့ကောက်နေတာတချို့ပြည်သူတွေကမသိကြဘူးဒါတကယ်ပဲအဲ့ဒါကြောင့်ခတ်နေတာကျွန်တော်တို့နိုင်ငံကနားမလည်ကြဘူးပေါ့နော်တခေါင်စင်းကောက်တာကအစိုးရနဲ့မဆိုင်ဘူးတဲ့အစိုးရနဲ့မဆိုင်ခင်ဗျားတို့မကောက်နေလေခင်ဗျားတို့လေမဟုတ်လားတကောင်စင်းက15ရက်မှာဘယ်တော့မှမပြေဘူးအခုမြန်မာပြည်မှာလူဦးရေ9တန်းလောက်ထားလိုက်ခင်ဗျားတို့15ရက်ပဲအချိန်ရတယ်ဒီနေ့မှခင်ဗျားတို့တတန်းတောင်ကောက်နိုင်မှာမဟုတ်ဘူးခင်ဗျားတို့တတန်းထားပြေးတယ်ကွာတတန်း15ရက်ဆို15တန်းပြေးရမှာ15တန်းမပြောနဲ့ခင်ဗျားတို့တတန်းတောင်ရမှာမဟုတ်ဘူးခင်ဗျားတို့ရွေးကောက်ပွေးကိုလောက်ချင်လို့တကောင်စင်းကောက်နေတယ်ဆိုတာကိုလင်းမာတဲ့လူတိုင်းကတိပါတယ်ခွေးသားတို့ရဲ့ကင်မရာဆူတောင်းချပါလို့နော်စိတ်မကောင်းဘူးဟုတ်ကဲ့ပါတုံးချင်းတော့အော်တိုဘာလာ၄ရက်နေ့ရညနေပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ I love you all God bless you all thank you for your time မနေ့ပိုင်းသတင်းအတိလေးနဲ့ဒါတက်မှာဖြစ်ပါတယ်ကျေးဇူးများချစ်တင်ပါတယ်